1994 ခုနှစ်တုန်းကအသက်30အရွယ်အမျိုးသမီးတစ်ယောက်ဟာကိုယ်တိုင်ပူးတွဲတည်ထောင်ခဲ့တဲ့ကုမ္ပဏီကနေအထုတ်ခံခဲ့ရပါတယ်။ဘာမှမရှိတဲ့အခြေအနေကနေကိုယ်တိုင်တည်ဆောက်ခဲ့တာဖြစ်တယ်လို့ဒီလုပ်ငန်းအပေါ်မှာလည်းအပြည့်အဝယုံကြည်ကိုးစားခဲ့တာပါ။ဒါပေမဲ့ဒါရိုက်တာအဖွဲ့ကတော့သူမကိုယာရူးကနေဖယ်ရှားဖို့ဆုံးဖြတ်ခဲ့ကြပါတယ်။နောက်ထပ်2နှစ်ကြာတဲ့အထိသူမဟာလူမြင်ကွင်းကနေပျောက်ကွယ်သွားခဲ့ပါတယ်။ရရှိလာတဲ့အခွင့်အရေးတွေကိုညှင်းပယ်ခဲ့ပြီးအတန်တိတ်နေထိုင်ခဲ့ပါတယ်။အဲ့ဒီအချိန်ကအမှန်တကယ်ကြောက်ရွံ့နေခဲ့တာဟာထပ်ပြီးကြာရှုံးမှာကိုမဟုတ်ပဲပြန်လည်အောင်မြင်လာမှာကိုဖြစ်ကြောင်းနောက်ပိုင်းမှာပြန်လည်ပြောပြခဲ့ပါတယ်။ဘာလို့လဲဆိုတော့တကြော့ပြန်အောင်မြင်လာဖို့ကြိုးစားခြင်းဟာအရင်ကလိုနာကျင်စရာဆုံးရှုံးမှုမျိုးနောက်တစ်ချိန်ကြုံတွေ့ရနိုင်တဲ့လမ်းကိုပြန်လျှောက်နေသလိုဖြစ်နေလို့ပါပဲ။အဲ့ဒီအမျိုးသမီးကတော့ Oprah Winfrey ပါ။ Oprah ဟာကမ္ဘာပေါ်မှာအောင်မြင်ဆုံးပုဂ္ဂိုလ်တွေကတယောက်ဖြစ်ပေမဲ့အဲ့ဒီ2နှစ်တာကာလအတွင်းမှာတော့သူမကိုယ်တိုင်ဟာသူမရဲ့အကြီးမားဆုံးအတားအဆီးဖြစ်နေခဲ့ပါတယ်။ဒီစာအုပ်ထဲမှာတော့အရေးချင်းရှိတဲ့သူတွေဘာကြောင့်ရှေ့မဆက်နိုင်ပဲပိတ်မိနေတတ်တယ်လဲဆိုတဲ့အကြောင်းရင်းကိုရှင်းပြထားပါတယ်။ဘာကြောင့်ပူပြီးစူးစမ်းလေးစိတ်ထဲကနေပူပြီးတွန်းကန်လေးဖြစ်နေရတယ်လဲဆိုတာကိုဖော်ပြထားပါတယ်။ဒီဖြေဟာနီးပြီဟာအလေးအကျင့်ဒါမှမဟုတ်စီကံရှိမှုတွေနဲ့လုံးဝသက်ဆိုင်ခြင်းမရှိပါဘူး။ Brianna Wiest ရေးသားခဲ့တဲ့ The Mountain Is You စာအုပ်ဟာစိတ်ပညာစိတ်ပိုင်းဆိုင်ရာကုစားမှုနဲ့မိမိကိုယ်ကိုရိုးသားစွာပြန်လည်ဆန်းစစ်ခြင်းတို့ပေါင်းစုံရမှာရှိနေတဲ့စာအုပ်တစ်အုပ်ပါ2020ပြည့်နှစ်မှာစတင်ထုတ်ဝေခဲ့ပြီးလက်တွေ့ဘဝနဲ့ထပ်တူကြလွန်းတာကြောင့်အခု10စုနှစ်အတွင်းမှာလူဖတ်အများဆုံးစာအုပ်တွေကတအုပ်ဖြစ်လာခဲ့ပါတယ်စိတ်ကူထုံးပညာရှင်တွေနဲ့စိတ်ပညာရှင်တွေကပါဒီစာအုပ်ကိုညှို့ဆိုလေးရှိကြသလိုမိမိတို့ဘဝကိုတက်တက်စိတ်ပြောင်းလဲနိုင်ခဲ့သူတွေကလည်းဒီစာအုပ်ဟာအမြင်အားကိုးရတဲ့လမ်းညွှန်တစ်ခုလိုဖြစ်နေပါတယ်အကြောင်းရင်းကဝိစာစာဖတ်သူကိုအလိုလိုက်ပြီးချော့မော့ပြောဆိုနေတာထက်ကိုရိုင်းကကိုယ့်ရဲ့လမ်းကိုဘလို့ပိတ်ဆို့နေတယ်လဲဆိုတာကိုဂရုဏာရှိထားပြီးရှင်းရှင်းလင်းလင်းဖော်ပြပေးတာဖြစ်တယ်လို့အဲ့ဒီအတားအဆီးတွေကိုဘလို့ကြော်ဖြတ်ရမလဲဆိုတာကိုလည်းတိတိကျကျလမ်းညွှန်ပေးထားလို့ဖြစ်ပါတယ်အခန်း1 self sabotage ဆိုတာသစ္စာဆောင်သိမှုတစ်ခုပါပြောင်းလဲမှုအလုံးရဲ့အစဖြစ်တဲ့ဒီယူဆကနေစလိုက်ရအောင်ကိုပြန်တားဆီးနေမိတာ self sabotage ဆိုတာကိုယ့်ရဲ့အာရုံကြောစနစ် nervous system ကသူ့ကိုသင်ကြားပေးထားတဲ့အတိုင်းအတိအကျအလုပ်လုပ်နေတာပဲဖြစ်ပါတယ်။အဲ့ဒါကတော့သူအန္တရာယ်ရှိတယ်လို့သတ်မှတ်ထားတဲ့အရာတွေကနေကိုယ့်ကိုဘေးကင်းအောင်ကာကွယ်ပေးနေတာပါပဲ။ပြဿနာကတော့အဲ့ဒီအာရုံကြောစနစ်ဟာဘာကအန္တရာယ်ရှိတာဆိုတာကိုအသက်6နှစ်အရွယ်လောက်မှကတည်းကသင်ယူခဲ့တာဖြစ်ပြီးအဲ့ဒီနောက်ပိုင်းမှာအချက်လက်သစ်တွေကိုထပ်ပြီး update မလုပ်တော့တာပါပဲ။ Wiest ကဒါကိုစိတ်ခံစားမှုဆိုင်ရာအခြေစိုက်စကန် emotional home base လို့ခေါ်ဆိုပါတယ်။ဒါဟာကလေးဘဝတုန်းကခန္ဓာကိုယ်ကနေသားတကြားဖြစ်အောင်သင်ယူခဲ့ရတဲ့စိတ်ခံစားမှုအခြေအနေတစ်ခုပါလူကြီးဘဝမှာအခြေအနေတွေဘလောက်ပဲပြောင်းလဲသွားပါစေကိုယ့်ရဲ့အာရုံကြောစနစ်ကတော့ကိုယ့်ကိုအဲ့ဒီအခြေခံခံစားချက်စီကိုပဲမသိစိတ်ကနေတဖြည်းဖြည်းပြန်ဆွဲခေါ်သွားပါလိမ့်မယ်ဒါဟာဒုက္ခရောက်စေခြင်းလို့ထက်အဲ့ဒီနယ်ပယ်ကိုပဲသူကကောင်းကောင်းရင်းနှီးနေလို့ဖြစ်ပါတယ်သူနဲ့မရင်းနှီးတဲ့အသစ်ဆန်းတွေဟာဘလောက်ပဲကောင်းမွန်နေပါစေအာရုံကြောစနစ်အတွက်တော့ချင်းချောက်မှု trap တစ်ခုလိုပဲမြင်နေတာဖြစ်ပါတယ်ကျွန်တော်တို့မိသားစုအတိုင်းဝိုင်းကြမှာငယ်စဉ်ကရရှိခဲ့တဲ့စိတ်ခံစားမှုတွေဟာနှွေးထွေးမှုရှိခဲ့တာလားဒါမှမဟုတ်စိုးရိမ်ပူပန်မှုတွေနဲ့ပဲပြည့်နှက်နေခဲ့တာလားဆိုတာကအခုလက်ရှိဘဝအပေါ်အများကြီးတက်ရောက်မှုရှိပါတယ်အဲ့ဒီအချိန်ကအကျွမ်းတဝင်ရှိခဲ့တဲ့စိတ်ခံစားမှုတွေဟာအခုလူကြီးဘဝမှာလည်းမသိစိတ်ကနေပြန်လည်ဖန်တီးထားတဲ့ပုံစံမျိုးဖြစ်နေတတ်လို့ပါပဲအုံနောက်နဲ့အာရုံကြောသိပ္ပံပညာရှင်ဒေါက်တာ Bruce Perry ရဲ့ဆယ်စုနှစ်3ခုစာသုတေသနပြုချက်အရအုံနောက်ရဲ့အန္တရာယ်ကိုစောင့်ကြည့်တဲ့စနစ် threat detection system ဟာငယ်စဉ်ကအတွေ့အကြုံတွေအတိုင်းပုံဖော်ထားတာဖြစ်ပါတယ်။အဲ့ဒီအန္တရာယ်တွေမရှိတော့တဲ့လူကြီးဘဝကိုရောက်တဲ့အခါမှာတော့အုံနောက်ကအရင်ကအချက်ပေးစနစ်အဟောင်းအတိုင်းပဲဆက်ပြီးအလုပ်လုပ်နေတတ်ပါတယ်။စိတ်ကမိသွားရင်တော့ခန္ဓာကိုယ်ကတော့အဲ့ဒီခံစားချက်တွေကိုပဲမှတ်မိနေတာမျိုးပါ။ဒါဟာဒီစာအုပ်တုပ်လုံးရဲ့အခြေခံအုတ်မြစ်ဖြစ်ပါတယ်။တကယ်တော့ကိုယ့်ရဲ့စိတ်ဓာတ်ဒါမှမဟုတ်ဇယိုက်ပိုင်းမှာဘာမှချွတ်ရင်းနေတာမဟုတ်ပါဘူး။အခုချိန်မှာမရှိတော့တဲ့အတိတ်ကကဘာဟောင်းထဲမှာရှင်သန်နိုင်အောင်ကိုတိဆောက်ခဲ့တဲ့နီလန်းဟောင်းတဲ့ပုံမှာပဲသစ္စာရှိနေမိတာဖြစ်ပါတယ်။ဒီချက်ကိုရှင်းရှင်းလင်းလင်းမြင်လာတာဟာတကယ်အပြောင်းလဲရဲ့ပထမဆုံးခြေလှမ်းပါပဲ။ဒါဟာကိုဖြည့်ဆည်းနေတဲ့ self destructing မဟုတ်ပါဘူး။အတိတ်ကနာကျင်မှုတွေကြောင့်မယုံကြည်နိုင်သေးတဲ့အနာဂတ်မျိုးစီမရောက်သွားအောင်ကိုကာကွယ် self protecting လုပ်နေတာပဲဖြစ်ပါတယ်။အခန်းနဲ့ဖုံးကွယ်ထားတဲ့စိတ်ခံစားချက်များကျွန်တော်တို့တခါမှအလေးနဲ့ထားမစင်စားမိတဲ့အချက်တစ်ခုရှိပါတယ်။အဲ့ဒါကတော့ကိုယ်အကြောက်ဆုံးနဲ့
အရှောင်ကျဉ်ဆုံးစိတ်ခံစားချက်ဟာကိုယ့်ရဲ့ဆုံးဖြတ်ချက်တွေကိုအဓိကထိန်းချုပ်မောင်းနှင်နေတာဖြစ်ပါတယ်။ဥပမာအားဖြင့်အငင်းပယ်ခံရမှာကိုအသေးအတန်ကြောက်နေတဲ့သူဟာအဲ့ဒီလိုအခြေအနေမျိုးနဲ့မကြုံရအောင်သူ့ဘဝကိုမသိစိတ်ကနေလိုက်ပြီးပုံဖော်နေတတ်ပါတယ်။အခွင့်အရေးကောင်းတွေကိုကိုယ်တိုင်လက်လွတ်ပစ်တာဘယ်ရာကိုမှအစွမ်းကုန်အားမထုတ်တာဒါမှမဟုတ်အချိန်မြေနောက်ဆုတ်လို့ရအောင်လမ်းစာချန်ထားတာမျိုးတွေလုံးမိလာတာပါ။အလားတူပါပဲ။အတိတ်ကအမှားတစ်ခုကြောင့်ကိုရှက်ရွံ့နေတဲ့အခါမှာလဲပိုကောင်းတဲ့ဘဝနဲ့မထိုက်တန်ဘူးလို့ကိုသက်သေပြနေတယ်လို့ဖြစ်မဲ့ရွေးချယ်မှုမျိုးတွေကိုပဲထပ်တလဲလဲလုံးမိနေပါလိမ့်မယ်။ကိုမခစားခြင်းလို့ရှောင်လဲထားတဲ့စိတ်ခံစားချက်တွေဟာပျောက်ကွယ်သွားတာမဟုတ်ပါဘူး။အောက်ချိန်မှာပုံအောင်နေပြီးကိုယ့်ရဲ့ဆုံးဖြတ်ချက်တိုင်းကိုတိတ်တဆိတ်ကြိုးကင်နေတာသာဖြစ်ပါတယ်။ကျွန်တော်တို့ခံစားဖို့ညှင်းဆန်ထားတဲ့စိတ်ခံစားချက်တိုင်းဟာကိုယ့်ရဲ့ရွေးချယ်မှုတွေပေါ်မှာပုံစံတစ်မျိုးမျိုးနဲ့တက်ရောက်နေတတ်ပါတယ်။မကြခင်ကလုပ်ခဲ့တဲ့ဆုံးဖြတ်ချက်တွေကိုဆန်းစစ်ကြည့်မယ်ဆိုရင်အဲ့ဒီအချက်ကိုသက်သေပြနေတာတွေ့ရပါလိမ့်မယ်။ Weiss ကစိတ်ပညာရှင်တွေသုံးလို့ရှိတဲ့အတွေ့အကြုံကိုရှောင်လွှဲခြင်း experiential avoidance ဆိုတဲ့အချက်ကိုအလေးပေးထောက်ပြထားပါတယ်။ဒါဟာကိုမခံစားခြင်းတဲ့စိတ်ပိုင်းဆိုင်ရာနာကျင်မှုတွေကနေထွက်ပြေးဖို့ဒါမှမဟုတ်ဖိနှိပ်ထားဖို့ကြိုးစားတာကိုဆိုလိုတာပါ။2004ခုနှစ်က Hayes, Loma နဲ့လုပ်ဖော်ကိုင်ဘက်တွေပြုလုပ်ခဲ့တဲ့သုတေသနပေါင်း32ခုကိုပြန်လည်သုံးသပ်ချက်အရအတွေ့အကြုံကိုရှောင်လွှဲခြင်းဟာစိတ်ပိုင်းဆိုင်ရာမုံမမှန်မှုတွေကိုဖြစ်စေတဲ့အားအကောင်းဆုံးအကြောင်းရင်းတစ်ခုဖြစ်နေတာကိုတွေ့ရပါတယ်။ဒါဟာကြုံတွေ့ခဲ့ရတဲ့စိတ်ဒဏ်ရာတွေထက်တောင်ပိုပြီးတက်ရောက်မှုရှိနေတတ်ပါတယ်။တကယ်တော့ကျွန်တော်တို့ကိုဒုက္ခပေးနေတာဟာကြုံခဲ့ရတဲ့ဒဏ်ရာကိုယ်တိုင်ထက်အဲ့ဒီဒဏ်ရာကပေးတဲ့နာကျင်မှုကိုမခံစားခြင်းလို့ညှင်းဆန်နေတာကပိုပြီးတက်ရောက်မှုရှိနေတတ်ပါတယ်။သူမကစိတ်ခံစားချက်တွေကိုဖိနှိပ်ထားခြင်းကိုကမ်းခြေမှာဆော့တဲ့ဘောလုံးတစ်လုံးကိုရေအောက်ထဲနစ်နေအောင်ဖိထားတာနဲ့နှိုင်းယှဉ်ပြထားပါတယ်။အဲ့ဒီလိုဖိထားလို့ရပါတယ်။နှစ်နဲ့ချီပြီးတော့ဖိထားနိုင်ပါတယ်။ဒါပေမဲ့အဲ့ဒီလိုလုပ်ဖို့အတွက်ကိုယ့်ရဲ့စွမ်းရည်အားလုံးကိုအသုံးပြုရပါမယ်။တကယ်တော့အဲ့ဒီစွမ်းရည်တွေဟာကိုယ်တကယ်လိုချင်တဲ့ဘဝကိုတိဆောက်တဲ့နေရာမှာအသုံးပြုရမှာပါ။နောက်ဆုံးကိုမစွမ်းနိုင်တော့တဲ့အခါမှာတော့အဲ့ဒီဘောလုံးဟာရှောင်လွှဲလို့မရပဲရေပေါ်ကိုအရှိန်ဟုန်နဲ့ပြန်တက်လာမှာပဲဖြစ်ပါတယ်။စိတ်ခံစားချက်တွေကိုအပြည့်အဝရင်ဆိုင်နိုင်ခြင်းဟာဘဝရဲ့ရွေးချယ်မှုတွေကိုပိုပြီးမှန်ကန်စေပါတယ်။ကိုပိတ်ပင်ထားတာမျိုးမရှိတော့တဲ့အတွက်ကိုတကယ်ဖြစ်ချင်တဲ့ဆန္ဒတွေကိုလည်းလွတ်လပ်စွာအကောင့်ထဲဖော်နိုင်စွမ်းရှိလာပါလိမ့်မယ်။အခန်း 3ကိုယ့်ရဲ့စိတ်ဒဏ်ရာတွေကိုပြန်နှိုးချစေတဲ့အရာတွေဟာကိုယ့်ရဲ့ရန်သူတွေမဟုတ်ပါဘူး။ဒါဟာတိကျတဲ့မြေပုံတစ်ခုသာဖြစ်ပါတယ်။တခါတလေမှာကိစ္စသေးသေးလေးတစ်ခုကကိုအကြီးအကျယ်ပောက်ကွဲသွားစေတာမျိုးကြုံမှုကြမှာပါ။အဲ့ဒီအချိန်မှာကိုယ့်ရဲ့စင်ကြင်တုံတရားကတနေရာကနေလှမ်းကြည့်ပြီးငါဘာလို့ဒီလောက်တောင်ဖြစ်နေရတာလဲဆိုပြီးအံ့ဩနေတတ်ပါတယ်။တကယ်တော့ဒါဟာကိုယ့်ရဲ့မသိစိတ်ကပေးလိုက်တဲ့အရေးကြီးတဲ့သတင်းစကားတစ်ခုပဲဖြစ်ပါတယ်။ကိုယ့်ရဲ့စိတ်ကိုလှုပ်ခတ်သွားစေတဲ့အရာတိုင်းဟာတကယ်တော့မကုစားရသေးတဲ့စိတ်တန်ရာတွေကိုညွှန်ပြနေတဲ့လမ်းညွှန်တွေပါပဲ။ကိုယ့်ရဲ့တုံ့ပြန်မှုကဘလောက်ထိပြင်းထန်တယ်လဲဆိုတာဟာအဲ့ဒီဒဏ်ရာကဘလောက်ထိနှက်ဆိုင်တယ်လဲဆိုတာနဲ့တိုက်ရိုက်အချိုးကျနေပါတယ်။စကားလေးတစ်ခွန်းကကိုပါရိုက်ခံလိုက်ရတယ်လို့နာကျင်စေတာမျိုးတင်းငယ်တဲ့ညှင်းပယ်မှုတစ်ခုကကိုဘဝကြီးပျက်စီးသွားတော့မယ်အတိုင်းခံစားရတာမျိုးဒါမှမဟုတ်အမှားသေးသေးလေးတစ်ခုကကဘာပြတ်မတက်ဖြစ်သွားတာမျိုးတွေဟာအတိတ်ကနာကျင်မှုဟောင်းတွေနဲ့အခုလက်ရှိကြုံတွေ့နေရတဲ့အခြေအနေတို့ထိတ်တိုက်တွေ့သွားတဲ့အခါကိုယ့်ရဲ့အတွင်းစိတ်ထဲမှာတကယ်ခံစားနေရတဲ့နာကျင်မှုကိုအရှိတိုင်းပြသနေတာသာဖြစ်ပါတယ်။ Weiss ကဘလို့တင်ပြထားသလဲဆိုရင်ကိုအဆိုးအဝါဆုံးစိတ်လှုပ်ရှားစေတဲ့ trigger ဖြစ်စေတဲ့လူတွေနဲ့အခြေအနေတွေဟာတကယ်တော့ကိုယ့်အတွက်အကောင်းဆုံးဆရာတွေပါပဲတဲ့။သူတို့ပြောတာလုပ်တာတွေကမှန်နေလို့ထက်သူတို့ဟာကိုယ့်အတွင်းစိတ်ထဲမှာဘာတွေရှိနေလဲဆိုတာကိုဖော်ပြပေးနေလို့သာဖြစ်ပါတယ်။ဥပမာအားဖြင့်ကိုယ့်ရဲ့ idea တွေကိုအမြဲပယ်ချတတ်တဲ့လုပ်ဖော်ကိုင်ဘက်တစ်ယောက်ဟာကိုယ့်ရဲ့စကားကဘာမှအရေးမပါဘူးဆိုတော့ကလေးဘဝကယုံကြည်ချက်ဟောင်းတစ်ခုကိုသွားပြီးပုတ်တိုက်မိနေတာမျိုးဖြစ်နိုင်ပါတယ်။ဒါမှမဟုတ်ကိုယ့်အနာကနေခွာသွားတတ်တဲ့အဖော်ကလည်းလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကကိုယ့်စိတ်ထဲမှာရှိနေတဲ့အစွန့်ပစ်ခံရမှာကိုကြောက်တဲ့စိတ်ကိုလာပြီးနှိုးဆွပေးနေတာမျိုးဖြစ်နိုင်ပါတယ်။အဓိကချက်ကတော့အဲ့ဒီလိုစိတ်လှုပ်ရှားရခြင်းဟာသူတို့ကြောင့်မဟုတ်ပါဘူး။ဘယ်တော့မှလည်းသူတို့နဲ့မဆိုင်ခဲ့ပါဘူး။ဘတ်စကတ်ဘောလောကရဲ့ဂန္ဓဝင်မိုက်ကယ်ဂျော်ဒန်ဆိုရင်သူအသက်15နှစ်အရွယ်တုန်းကကျောင်းရဲ့လက်ရွေးစင်အသင်းကနေအပယ်ခံခဲ့ရဘူးပါတယ်။ဒါပေမဲ့သူဟာအဲ့ဒီအပယ်ခံရတဲ့စာဆောင်ကိုသူ့ရဲ့ကစားသမားတက်တန်းတစ်လျှောက်လုံးနာကျင်စရာဒဏ်ရာတစ်ခုအနေနဲ့မဟုတ်ဘဲအောင်မြင်မှုစီသွားမဲ့လမ်းပြမြေပုံတစ်ခုအနေနဲ့တင်ထားခဲ့ပါတယ်။သူ့ရဲ့စူးစမ်းခြင်းစိတ်တွေဘယ်ကနေလာတယ်လဲဆိုတာကိုအဲ့ဒီစာဆောင်ကအမြဲတမ်းသတိပေးနေတယ်လို့သူကဆိုပါတယ်။
သူဟာအဲ့ဒီတုန်းကခံစားခဲ့ရတဲ့နာကျင်မှုကိုဖုံးဖိမထားခဲ့ပါဘူး။အဲ့ဒီအစားအဲ့ဒီခံစားချက်ကိုပဲသူ့ဘဝတစ်လျှောက်လုံးဘယ်နေရာမှာဘာတွေလိုအပ်နေလဲဆိုတာကိုစမ်းစစ်တဲ့ကိရိယာတစ်ခုလိုအသုံးချသွားခဲ့တာဖြစ်ပါတယ်။ကိုယ့်ကိုအမြဲတမ်းစိတ်နှောက်ယှက်ဖြစ်စေတဲ့လူဒါမှမဟုတ်အခြေအနေတစ်ခုဟာတကယ်တော့ကိုယ့်အတွင်းစိတ်ရဲ့အမှန်တရားကိုလှမ်းပြနေတာပါ။အဲ့ဒီအခြေအနေကမှန်တာမှားတာထက်ပိုရေးကြည့်တာကကိုယ့်စိတ်ထဲမှာကိန်းရောက်နေတဲ့ယုံကြည်ချက်တစ်ခုခုကိုသူကသွားပြီးပုတ်တိုက်မိနေတာပဲဖြစ်ပါတယ်။အဲ့ဒီယုံကြည်ချက်ဟာလည်းလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကစိတ်ထဲမှာမြင့်တွယ်နေခဲ့တဲ့အရာတစ်ခုဖြစ်နိုင်ပါတယ်။တကယ်တော့အခုထိပြောခဲ့တာတွေကပြဿနာရဲ့အစပိုင်းပဲရှိပါသေးတယ်။ Weiss ကဒီပြဿနာတွေကိုဘလို့အဆုံးသတ်မလဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်တို့ထင်ထားတာနဲ့လုံးဝမတူတဲ့အမြင်သစ်တစ်ခုကိုဆက်ပြီးတင်ပြထားပါတယ်။အခန်းလေးကိုယ့်ရဲ့ comfort zone ဟာတက်တောင့်တက်တာရှိလာတာမဟုတ်ပါဘူး။အသားကျနေတာတက်တက်ပါ။ကျွန်တော်တို့ကိုလိန်ညာမိနေတဲ့အရာတစ်ခုရှိပါတယ်။အဲ့ဒါကတော့ comfort zone ပါပဲ။ကျွန်တော်တို့ကအဲ့ဒီနေရာကိုအေးစစ်စစ်နားနားနေလို့ရတဲ့နေရာတစ်ခုလို့ထင်မှတ်ထားကြတာပါ။ဒါပေမဲ့တကယ်တော့ comfort zone ဆိုတာတိတ်ဆိတ်နဲ့တဖြည်းဖြည်းနာကျင်နေရတဲ့နေရာတစ်ခုသာဖြစ်ပါတယ်။စိတ်တိုင်းမကျတဲ့အလုပ်တွေကိုနဲ့အဆင်မပြေတဲ့ပတ်ဝန်းကျင်တွေကြားမှာဘဝကြီးကလက်တကမ်းအလိုမာတင်လွဲချော်နေသလိုခံစားနေရတာပါ။တကယ်တော့ကျွန်တော်တို့ရဲ့မသိစိတ်ဟာမရင်းနှီးတဲ့ပျော်ရွှင်မှုထက်စာရင်ရင်းနှီးနေတဲ့နာကျင်မှုကိုပဲအမြဲတမ်းရွေးချယ်တတ်ပါတယ်။ဘာလို့လဲဆိုမရေရာတွေကိုရှောင်ရှားပြီးရင်းနှီးပြီးသားအရာတွေနဲ့ပဲဘေးကင်းအောင်နေခြင်းနဲ့အုံနောက်ရဲ့သဘာဝကြောင့်ပါ။ဖွံ့ဖြိုးတိုးတက်မှုဆိုတာအဲ့ဒီသဘာဝကိုစန့်ကျင်ရတာဖြစ်လို့အုံနောက်ကအမြဲတမ်းတားဆီးနေပါလိမ့်မယ်။အဲ့ဒီလိုတားဆီးတာဟာကိုယ့်ကိုနှိမ့်ချနေစေခြင်းလို့မဟုတ်ပဲဖွံ့ဖြိုးတိုးတက်မှုကြောင့်ဖြစ်တဲ့မတတ်မသာဖြစ်မှုနဲ့အန္တရာယ်ကြောင့်ဖြစ်တဲ့မတတ်မသာဖြစ်မှုကိုအုံနောက်ကခွဲခြားလို့မရနိုင်တာကြောင့်သာဖြစ်ပါတယ်။တကယ်လို့အခုကစပြီးဘာမှမပြောင်းလဲပဲဒီတိုင်းပဲဆက်နေသွားမယ်ဆိုရင်နောက်ထပ်9နှစ်အကြာမှာဖြစ်လာမယ့်ဘဝအခြေအနေဟာတကယ်အမှန်တရားပဲဖြစ်ပါတယ်။အဲ့ဒီအခြေအနေကိုသေချာမြင်အောင်ကြည့်လိုက်တဲ့အခါကိုရှိနေတဲ့နေရာဟာတကယ်ပဲစိတ်ချမ်းသာဖို့ကောင်းနေတာလားဒါမှမဟုတ်ဒီဒုက္ခနဲ့ပဲရင်ပါနေတာလားဆိုတာပိုပြီးထင်ရှားလာပါလိမ့်မယ်။ comfort zone ကိုကြော်ဖြတ်တယ်ဆိုတာတခါတည်းနဲ့အုံကနေပောက်ကွဲပစ်တာမျိုးမဟုတ်ပါဘူး။မတတ်မသာဖြစ်ပေမဲ့မှန်ကန်မဲ့ရွေးချယ်မှုလေးတွေကိုတစ်ခုချင်းစီလုပ်ရင်းနဲ့ကိုယ့်ရဲ့အဝန်းအဝိုင်းကိုတဖြည်းဖြည်းချက်ယူသွားတာပဲဖြစ်ပါတယ်။ Weiss ရဲ့အကြံပေးချက်ကအရန်ကိုလက်တွေ့ကျပါတယ်။သူကကျွန်တော်တို့ကိုအကြီးအကျယ်ခုံကြုံဖို့မတိုက်တွန်းပါဘူး။အဲ့ဒီအစားမရင်းနှီးသေးတဲ့အရာတွေနဲ့ကိုအနှဲငယ်စီထိတွေ့ပေးဖို့ပဲပြောထားတာပါ။ဒီလိုထက်ကတလဲလဲလုပ်ပေးခြင်းအပြင်မရင်းနှီးတဲ့အရာတိုင်းဟာအန္တရာယ်မဟုတ်ဘူးဆိုတာကိုကိုယ့်ရဲ့မသိစိတ်ကတဖြည်းဖြည်းသင်ယူသွားပါလိမ့်မယ်။ဒါအတင်းကျပ်လုပ်ယူတာမျိုးမဟုတ်ပဲအလေးချင်းကနေတဆင့်ကိုယ့်ရဲ့စွမ်းဆောင်ရည်အဝန်းအဝိုင်းကိုပိုပြီးကျေပြန့်လာစေတဲ့နည်းလမ်းပဲဖြစ်ပါတယ်။အခန်းကမိမိကိုယ်ပြန်လည်ပြောထောင်ခြင်း reparenting ဆိုတာစကားအလှမဟုတ်ပါ။ဒါတကယ်လက်တွေ့လှုပ်ဆောင်ရမယ့်အလုပ်ဖြစ်ပါတယ်။ဒီအခန်းမှာတော့ Weiss ကအခြားစာရေးဆရာတော်တော်များများရှောင်လွှဲလေးရှိတဲ့အချက်ကိုပွပွင့်လင်းလင်းထောက်ပြထားပါတယ်။ကိုယ့်ရဲ့ကလေးဘဝကစိတ်ဒဏ်ရာတွေကိုနားလည်သဘောပေါက်သွားတာဟာပန်းနိုင်မဟုတ်ပါဘူး။အဲ့ဒါကအစာပြေုံတတ်ပဲရှိပါသေးတယ်။တပွားလုံးကိုကိုအကြောင်းပြချက်တွေပေးနေရင်းနဲ့ပဲကုံဆုံးသွားလို့မရပါဘူး။တစ်ချိန်မှာတော့အတင်းကျပ်မဟုတ်ပဲကိုယ်ဆန္ဒနဲ့တင်နာကျင်မှုအပေါ်တုံ့ပြန်တဲ့ပုံစံကိုပြောင်းလဲပြရပါလိမ့်မယ်။ဒါဟာနာကျင်မှုကိုအတင်းအောင်ထားဖို့မဟုတ်သလိုအဆင်ပြေပါတယ်လို့ကိုလိန်ညာပြီးအကောင်းမြင်ပြနေဖို့လည်းမဟုတ်ပါဘူး။တကယ်တော့ဒါဟာငါအဆင်ပြေသွားမှာပါဆိုတဲ့ခိုင်မာတဲ့ယုံကြည်ချက်နဲ့အတူကိုတည်တည်ငြိမ်ငြိမ်ပြန်ပြီးရင်ဆိုင်ကြည့်တာပဲဖြစ်ပါတယ်။ဒါကို Weiss ကကိုပြန်လဲပြောထောင်ခြင်း reparenting လို့ခေါ်ပါတယ်။အတိတ်ကိုအဆုံးမရှိပြန်သွားနေဖို့မဟုတ်ပဲပြစ္ဆုတ်ပံမှာဖြစ်လာတဲ့ခံစားချက်တွေကိုကြားဖြတ်ထိန်းချောင်းဖို့ဖြစ်ပါတယ်။အတိတ်ကကြောက်စိတ်တွေပြန်ပေါ်လာတဲ့အခါဒါမှမဟုတ်ကိုယ့်ရဲ့ပန်းနိုင်ကိုကိုယ်တိုင်ပြန်ဖြတ်စည်းတော့မယ့်အခြေအနေမျိုးကြုံလာတဲ့အခါအဲ့ဒါဟာကိုအရင်ကနဲ့မတူတဲ့ပုံစံမျိုးနဲ့ပြန်ပြီးတုံ့ပြန်ရမယ့်အချိန်မှာပဲဝေဖန်ဖြစ်တဲ့အတန်မျိုးနဲ့မဟုတ်ပဲကိုယ့်ရဲ့ကြောက်ရွံ့မှုကိုနားလည်ပြီးဒါကိုကြော်ဖြတ်နိုင်မှာပါလို့ယုံကြည်ပေးတဲ့လူကြီးတစ်ယောက်ရဲ့အတန်မျိုးနဲ့ကိုပြန်ပြီးတုံ့ပြန်ပေးဖို့ဖြစ်ပါတယ်။မာယာအင်ဂျလိုရဲ့ဘဝဟာဒီအချက်ကိုအကောင်းဆုံးသက်သေပြနေပါတယ်။သူဟာဆင်းရဲမွဲတေမှုစိတ်ဒဏ်ရာနဲ့စော်ကားခံရမှုတွေကိုကြုံတွေ့ခဲ့ရပေမဲ့နောက်ဆုံးမှာတော့ကဘာကျော်စာရေးဆရာမတစ်ယောက်ဖြစ်လာခဲ့ပါတယ်။သူကကိုမဖြစ်လာခင်မှာကိုယ့်ရဲ့မိခင်တယောက်လိုအရင်ဆုံးပြုစုပြောထောင်ခဲ့ရတယ်လို့ဆိုပါတယ်။သူဟာအတိတ်ကိုလိလူရှုပြီးကြော်ဖြတ်ခဲ့တာမဟုတ်ပါဘူး။အဲ့ဒီအတိတ်ထဲမှာနာကျင်နေတဲ့မိမိကိုပြန်ပြီးဂူးဆိုင်တက်လာတဲ့အခါမှသာဘဝတည်းအခုလက်ရှိအခြေအနေကိုရောက်ရှိခဲ့တာဖြစ်ပါတယ်။
ကိုယ့်ရဲ့ကြာဆုံးမှုတွေအပေါ်ကိုပြန်ပြောလေရှိတဲ့စကားလုံးတွေကိုသတိထားကြည့်ပါအဲ့ဒီစကားတွေကိုကိုချစ်တဲ့သူတယောက်ကိုပြောထွက်ပါမလားအဖြေကမပြောဘူးဆိုရင်တော့တခြားသူတွေပေါ်ထားရှိတဲ့အခြေခံယဉ်ကျေးပြညာမှုမျိုးနဲ့ကိုပြန်ပြီးဆက်ဆံပေးဖို့လိုနေပါပြီအခန်း6မိသူမိဝါဖြစ်ကြောင်း identity ကိုဆုံးဖြတ်ချက်နဲ့တိဆောက်ရမရပါလှုပ်ဆောင်ချက်များဖြင့်သာရယူရခြင်းဖြစ်ပါတယ်ဒါကတော့ကိုယ်ပိုင်ဖွံ့ဖြိုးတိုးတက်ရေး self help နယ်ပယ်မှာလူတိုင်းပွင့်ပွင့်လင်းလင်းမပြောရတဲ့အမှတ်တရားတစ်ခုပါပဲကျွန်တော်တို့ဟာတွေးနေယုံစိတ်ကူးရင်နေယုံဒါမှမဟုတ်စာသားလေးတွေရွတ်ဆိုနေယုံနဲ့လူသစ်တစ်ယောက်ဖြစ်မလာနိုင်ပါဘူးတကယ်တော့ယုံကြည်ချက်ဆိုတာလောက်ရရဲ့နောက်ကနေပဲလိုက်လာတာပါကိုလိုချင်တဲ့ယုံကြည်မှုဆိုတာကလည်းကြောက်စရာကောင်းတဲ့အရာကိုအရင်လုပ်ပြီးမှရလာတာမျိုးဖြစ်ပါတယ်ကိုယုံကြည်မှု self trust ဆိုတာဟာလေကိုပေးထားတဲ့ဂရုတွေကိုထက်ခါတလဲလဲတီအောင်လုပ်ပြီးမှသာရရှိနိုင်တာပါ Wiz ကတော့ identity ကိုမဲပေးတာနဲ့တူတယ်လို့တင်စားထားပါတယ်ကိုလို့လိုက်တဲ့လောက်ရတိုင်းဟာကိုဖြစ်ချင်တဲ့လူသားတစ်ယောက်အတွက်မဲတပြားစီပေးနေတာနဲ့အတူတူပါပဲလက်ချင်ကန်လုပ်ဖို့ပြက်ကွက်တာဟာမဲတပြားစိတ်မပါပေမဲ့ဂရိတီအောင်လုပ်လိုက်တာဟာမဲတပြားဖြစ်ပါတယ်နောက်ဆုံးမှာတော့ဒီမဲတွေကိုအများဆုံးရရှိတဲ့သူကသာအနိုင်ရမှာပါဒါဟာထူးခြားတဲ့အခိုက်အတန့်တစ်ခုတည်းကြောင့်မဟုတ်ဘဲနေ့စဉ်လှုပ်ဆောင်နေတဲ့သိငယ်တဲ့လေ့ကျင့်လေးတွေကြောင့်သာဖြစ်ပါတယ်ဒါဟာအမြဲတမ်းစိတ်ကူးယဉ်နေုံသာရှိပြီးဘာမှမထူးခြားလာသူတွေနဲ့တကယ်တမ်းပြောင်းလဲတိုးတက်လာသူတွေကိုခွဲခြားပေးလိုက်တဲ့အယူဆပဲဖြစ်ပါတယ်နောက်ထပ်2နှစ်အကြာမှာကိုဖြစ်ချင်တဲ့လူတစ်ယောက်အကြောင်းကိုစဉ်းစားကြည့်ပါသူဘာတွေပိုင်ဆိုင်ထားသလဲဆိုတာထက်သူကဘယ်လိုလူမျိုးလဲဆိုတာကိုပိုအာရုံစိုက်ကြည့်ပါအခက်အခဲတွေကိုသူဘယ်လိုကင်တွယ်သလဲဘယ်လိုအလေးကျင့်တွေတိဆောက်ထားသလဲကြာရှုံးတဲ့အခါမှာရောကိုဘယ်လိုပြန်ဆက်ဆံသလဲဆိုတာမျိုးပါအဲ့ဒီလူမျိုးဖြစ်လာဖို့အတွက်ဒီနေ့အခုချက်ချင်းဒီဗီဒီယိုမဆုံးခင်မှာတင်ကိုပေးနိုင်တဲ့မဲတပြားကဘာဖြစ်မလဲကျွန်တော်တို့ကပန်းနိုင် Gold State စီအရောက်သွားဖို့ပဲစိတ်ကူးရင်နေလို့မရပါဘူးတကယ်တမ်းမှာလူတစ်ယောက်ရဲ့ရည်သွေးဟာသူကျင့်သုံးနေတဲ့စနစ် system တွေပေါ်မှာမူတည်နေတာပါအဲ့ဒီစနစ်တွေဆိုတာကလည်းနေ့စဉ်ကိုလုံနေကြလောက်ရလေးတွေနဲ့ပဲတိဆောက်ယူရတာဖြစ်ပါတယ်အခုဆိုရင်တော့ Wiz ကစာအုပ်ရဲ့ပထမဆုံးစာမျက်နှာကလေးကတိဆောက်လာခဲ့တဲ့အဓိကအချက်စီကိုရောက်ရှိလာခဲ့ပါပြီဒီအခြေခံသဘောတရားဟာကိုယ့်ရဲ့ရုန်းကန်မှုတိုင်းအလေးကျင့်ဟောင်းတိုင်းနဲ့ကိုရှုံးနေနေတယ်လို့ခံစားရတဲ့အခိုက်အတန့်တိုင်းကိုအမြင်သစ်နဲ့ပြန်ကြည့်နိုင်အောင်လုပ်ပေးပါလိမ့်မယ်တကယ်တော့အခက်ခဲဆိုတာအပြင်လောကမှာရှိနေတာမဟုတ်ပါဘူးကိုရှေ့မဆက်နိုင်အောင်ပိတ်ပင်ထားတဲ့အတားအဆီးဟာကိုယ့်ရဲ့အတွင်းစိတ်ထဲမှာရှိနေတာဖြစ်ပါတယ်အခန်း9ဖုံးကွယ်ထားတဲ့အမှန်တရားတကယ်တော့ကိုရှေ့ကတောင်ကြီးမောင်တိန်ဆိုတာကိုအပြစ်ပေးဖို့ရောက်လာတာမဟုတ်ပါဘူးဒါဟာကိုယ့်ရဲ့ရည်ချင်းတွေကိုထုတ်သုံးဖို့ဖိတ်ခေါ်ချက်တစ်ခုသာဖြစ်ပါတယ်ကိုဖြစ်ချင်တာတွေကိုကိုယ်တိုင်ပြန်ဖြတ်စည်းမိတာ self sabotage ကြောက်ရွံ့တာနဲ့ရှေ့မဆက်နိုင်ပဲပိတ်မိနေတာတွေကိုကြည့်ပြီးငါမှတစ်ခုခုတော့မှားနေပြီလို့ကိုသတ်မှတ်ခဲ့တာတွေရှိပါလိမ့်မယ်ဒါပေမဲ့ Wiz ကအဲ့ဒါကိုအမြင်သစ်နဲ့ပြန်ကြည့်စေချင်ပါတယ်အဲ့ဒီတောင်ကြီးဟာကိုယ့်ရဲ့ကြာရှုံးမှုကိုတတ်သိပြနေတာမဟုတ်ပါဘူးကိုယ့်စိတ်ရဲ့နှက်ဆိုင်မှုကိုပြနေတာပါတကယ်တမ်းတစ်ခုခုကိုအလေးနဲ့တန်ဖိုးထားတဲ့သူမှသာအဲ့ဒါကိုဆုံးရှုံးရမှာကိုဒီလောက်အထိကြောက်တတ်တာမျိုးဖြစ်ပါတယ်စိတ်တရားတကယ်ရဘူးတဲ့သူမှသာကိုကာကွယ်ဖို့အတွက်ခိုင်ခန့်တဲ့ခံစစ်တိုင်းတွေကိုဒီလောက်အထိတိဆောက်ထားတတ်တာပါဒါကြောင့်ကိုရှေ့ကတောင်ကြီးရဲ့အမြင့်ဟာကို့မှာရှိတဲ့ထိကြိုက်လွယ်မှုစွမ်းဆောင်ရည်နဲ့မျှော်လင့်ချက်တွေကိုတိုင်းတာပြနေတာဖြစ်ပါတယ်ကို့မှာရှိတဲ့ပျက်စီးယိုယွင်းမှုကိုပြနေတာမဟုတ်ပါဘူးဒါဟာအရာအလုံးကိုပြောင်းလဲပေးမဲ့အမြင်သစ်တစ်ခုပါပဲကိုဟာရင်ဆုံးပြန်ပြင်ရမယ့်ပျက်စီးနေတဲ့လူတစ်ယောက်မဟုတ်ပါဘူးကိုဟာတံမိုးထားရမယ့်အရာတစ်ခုခုကိုအစွမ်းကုန်ကာကွယ်နေတဲ့သူသာဖြစ်ပါတယ်အခုလောက်ရမယ့်အလုပ်ကဒီတောင်ကြီးကိုဖြိုချပစ်ဖို့မဟုတ်ပါဘူးအဲ့ဒီတောင်ပေါ်ကိုဘယ်လိုတက်ရမလဲဆိုတာတင်ယူဖို့ပဲဖြစ်ပါတယ်ကိုရဲ့ကြောက်စိတ်တွေကြောင့်နှစ်ပေါင်းများစွာရှောင်လဲခဲ့တဲ့အရာတွေစီတက်လျှောက်သွားပြီးအဲ့ဒီတခြားတစ်ပတ်မှာကိုဟာကောင်းကောင်းရှင်သန်နိုင်နေဆိုတာကိုကိုယ်တိုင်ရှာဖွေတွေ့ရှိဖို့ပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ကိုဟာဒါကိုလုပ်နိုင်လို့ပါတကယ်တော့ကိုမမှတ်မိတော့တဲ့အချိန်တွေမှာတော့နီလန်းမျိုးနဲ့ဒါတွေကိုအောင်မြင်အောင်လှုပ်ဆောင်ခဲ့ပြီးသားဖြစ်ပါတယ်ကိုယ့်ရဲ့စိတ်ထဲမှာအမြဲတမ်းချောက်လန့်နေတဲ့အကြောက်တရား persistent fear ဟာတကယ်တော့ကိုယ်အလေးနဲ့ဆုံးတံမိုးထားတဲ့အရာတစ်ခုခုကိုကာကွယ်ပေးနေတာဖြစ်ပါတယ်အဲ့ဒီကြောက်စိတ်တွေကိုသာကြော်ဖြတ်နိုင်ခဲ့မယ်ဆိုရင်ကိုဘွားဟာအခုထက်ပိုပြီးအထိပ္ပယ်ရှိတဲ့အခြေအနေတစ်ခုကိုရောက်ရှိသွားမှာပါ။ Oprah ဟာ
ရုပ်ရှင်လောကတွေကိုပြန်လည်ခြေချတဲ့အခါမှာကြောက်စိတ်တွေရှိနေစေဖြစ်ပါတယ်။ဒါပေမဲ့သူကာကွယ်ခြင်းနဲ့သူ့ရဲ့အတန်းသူ့ရဲ့အလုပ်နဲ့သူကူညီပေးနိုင်မဲ့လူသားတွေဟာအန္တရာယ်ကင်းကင်းနဲ့ငြိမ်နေရတာထက်ပိုပြီးတန်ဖိုးရှိတယ်လို့ဆုံးဖြတ်ခဲ့ပါတယ်။သူ့ရှိကတောင်ကြီးကကွယ်ပြောက်မသွားပေမဲ့သူကတော့အဲ့ဒီတောင်ပေါ်ကိုရောက်အောင်တက်လှမ်းခဲ့တာပါပဲ။ဒါဟာဒီစာအုပ်တုပ်လုံးရဲ့အနှစ်သာရပဲဖြစ်ပါတယ်။ Brianna Weiss ကဒီစာအုပ်ရဲ့စာမျက်နှာတိုင်းအယူဆတိုင်းနဲ့လက်ခံရခတ်တဲ့အမှန်တရားတွေရဲ့နောက်ွယ်မှာတကယ်ပြောချင်နေတဲ့အချက်ကတော့တကယ်တော့ကိုဟာသူများထက်နောက်ကျနေတာမဟုတ်သလိုစိတ်ပိုင်းဆိုင်ရာပျက်စီးနေသူလည်းမဟုတ်ပါဘူးကိုဟာကို့ပေါ်တောင်းဆိုမှုတွေအများများခဲ့တဲ့လောကကြီးထဲမှာဘလို့ရှင်သန်ရမလဲဆိုတာကိုငယ်စဉ်ကတည်းကကောင်းကောင်းသင်ယူခဲ့ရသူတစ်ယောက်သာဖြစ်ပါတယ်အဲ့ဒီလိုသင်ယူခဲ့တဲ့နီလန်တွေကပဲကို့ကိုကာကွယ်ပေးခဲ့ပြီးဒီနေ့ဒီချိန်ထိရောက်အောင်ပို့ဆောင်ပေးခဲ့တာပါဒါပေမဲ့ဒီနေ့ဟာအတိတ်မဟုတ်တော့ပါဘူးအရင်ကကို့ကိုဘေးကင်းအောင်ကာကွယ်ပေးခဲ့တဲ့နီလန် strategies တွေဟာအခုချိန်မှာတော့ကို့ကိုရှေ့မဆက်နိုင်အောင်ပိတ်မိနေစေတဲ့အတားအဆီးတွေဖြစ်နေပါပြီအခုလောက်ရမယ့်အလုပ်ကအဲ့ဒီနီလန်တွေအတွက်ကိုအပြစ်ပေးဖို့မဟုတ်ပါဘူးအဲ့ဒီအရာတွေကိုကျေးဇူးတင်လိုက်ပြီးအခုတော့တခြားနီလန်သစ်တွေကိုစမ်းသပ်ဖို့အသင့်ဖြစ်ပြီလို့တတိရှိရှိဆုံးဖြတ်ဖို့ပဲဖြစ်ပါတယ်ဒါဟာကြောက်စိတ်တွေလုံးဝကွယ်ပြောက်သွားလို့မဟုတ်ပဲတောင်ရဲ့အခြားတစ်ဖက်မှာရှိနေမဲ့ဘဝဟာတောင်ကျမှာအနည်းကင်းကင်းထိုင်နေရတာထက်ပိုပြီးအရေးကြီးတယ်လို့ဆုံးဖြတ်နိုင်လို့ပဲဖြစ်ပါတယ်။တမိုင်းဆိုတာအစဉ်သစ်ဖြစ်တဲ့အထိစောင့်နေသူတွေကိုမှတ်တမ်းတင်လေးမရှိပါဘူး။ကြောက်ရွံ့နေပေမဲ့မသေးကြပေမဲ့မပြည့်စုံပေမဲ့ရှေ့ဆက်တိုးခဲ့သူတွေကိုသာမှတ်တမ်းတင်ထားတာပါ။အဲ့ဒီလိုရှေ့ဆက်တိုးခြင်းကသာကိုအစဉ်သစ်ဖြစ်အောင်ပြုပြင်ပေးသွားတာဖြစ်ပါတယ်။တောင်းဆိုတာကိုယ်တိုင်ပါပဲ။ပြီးတော့ကိုဟာအဲ့ဒီတောင်ကိုတက်လှမ်းနိုင်တဲ့အရေးချင်းအပြည့်အဝရှိနေပြီးသားဖြစ်ပါတယ်။စင်ဂျီရီရဲ့အဆုံးသတ်တဲ့နေရာမှာတောင်တက်ခရီးစတင်ပါတယ်။အခုပဲအဲ့ဒီခရီးကိုစတင်လိုက်ပါ။ဒီဗီဒီယိုကကိုယ့်အတွက်အကျိုးရှိစေတဲ့ဆိုရင် like လုပ်ပေးခဲ့ပြီးကိုချစ်ရတဲ့သူတွေစီကိုလည်းပြန်လည်မျှဝေပေးလိုက်ပါ။